ဟယ်လိုမေမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးစံစာနီကိုရဲ့2024ခုနှစ်အတွက်တစ်နှစ်တာထူးခြားဖြစ်စဉ်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီနေ့စာဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစ